ရုရှားကယူကရိန်းကိုစတင်တိုက်ခိုက်ခဲ့ပြီးနောက်ယူကရိန်းသမ္မတဇယ်လန်စကီကအမေရိကန်ပြည်ထောင်စုနဲ့သူရဲ့မဟာမိတ်နိုင်ငံတွေကအကူအညီပေးမှုတွေကိုကြိုဆိုခဲ့ပေမဲ့ယူကရိန်းတပ်ဖွဲ့ဝင်တွေအပေါ်ပုံမှန်ထိရောက်စွာကောက်ကွယ်ပေးဖို့လည်းမျှော်လင့်ရရှိပါတယ်။အထူးသဖြင့်ယူကရိန်းရဲ့အရေးပါတဲ့နေရာတွေမှာလေယာဉ်မပြန်တမ်းရနေနေကြညာပြီးရုရှားရဲ့လေကြောင်းကနေစစ်ဆင်နိုင်ငံကိုဟန်တာဖို့ယူကရိန်းသမ္မတဇယ်လန်စကီကလိုလာခဲ့ပါတယ်။အဲ့ဒါကြောင့်ဇယ်လန်စကီကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုတောင်းဆိုခဲ့ပေမယ့်အင်ဖြူရိုနဲ့နေတိုးမဟာမိတ်အုပ်စုကထိလွယ်ရှလွယ်ဖြစ်လို့နဲ့ယူကရိန်းရဲ့တောင်းဆိုချက်တွေကိုပယ်ချခဲ့ပါတယ်။လေရင်မပြန်တမ်းရနိုင်မည်ဆိုတာကခွင့်ပြုချက်မရှိဘဲလေရင်ပြန်တမ်းခွင့်လုံးဝမရှိတဲ့ဝင်ဟင်ပိုင်နက်မှန်သမျှကိုဆိုလိုပြီးတော်ဝင်အဆောက်အုံတွေလိုအထီးခိုင်မခံတဲ့ area တွေကိုအကောက်ကွဲပေးဖို့ဒါမှမဟုတ်အာကစားပြိုင်ပွဲတွေနဲ့အရေးကြီးအခမ်းအနားတွေကျင်းပချိန်မှာယာယီသတ်မှတ်လေးရှိပါတယ်။စစ်ဘက်ဆိုင်ရာသဘောတရားအရကတော့ဝင်ဟင်ကနေတိုက်ခိုက်ခြင်းဒါမှမဟုတ်ကင်းလင်စောင့်ကြည့်ခြင်းတို့ကနေကောက်ကွဲနိုင်မှုအတွက်တောင်မြင့်လေပိုင်းနှစ်ထိန်လေရင်နေမဝင်လာနိုင်စေဖို့လေရင်မပြန်တမ်းရနေမြေကြီးညာလေးရှိပါတယ်။အရင်လိုကြီးညာမှုကိုစည်ရည်နီလန်းတွေနဲ့စက်မှတ်တောင်းဝင်ယူလေးရှိပြီးစောင့်ကြည့်တာလက်ဦးမှုရယူတိုက်ခိုက်တာတွေအပြင်ကန့်သက်နေမြေတဲကိုဝင်လာတဲ့လေရင်တွေကိုပစ်ချရတဲ့အခြေအနေမျိုးထိပါရှိနိုင်ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်အနေနဲ့ယူကရိန်းမှာလေရင်မပြန်တမ်းရနေမြေတပ်မတ်ရေးကိုစဉ်းစားသွားမှာမဟုတ်ဘူးလို့ပြောပါရယ်အမေရိကန်အနေနဲ့ယူကရိန်းမှာဖြစ်ပွားနေတဲ့စစ်ပွဲကိုအဆုံးသတ်ဖို့စ조사နေတာသာဖြစ်ပြီးစစ်ပွဲအချိန်ပုံမြင့်တက်လာအောင်လှုံ့ဆော်မှာမဟုတ်ဘူးလို့လည်းဘလင်ကန်ကဆိုပါရယ်သမ္မတဘိုင်ဒန်ရဲ့အရေးချက်ကရုရှားနဲ့ထိတိုင်ပြိပခါမဖြစ်အောင်ရှောင်ရှားဖို့ပါပဲနျူကလ িয়ার အင်အားကြီးရုရှားနဲ့ထိတိုက်စစ်ပွဲဖြစ်ပြီးယူကရိန်းကိုကျော်လွန်ပြီးတော့ဥရောပအထိ10မီလီယံကူးစက်လာနိုင်မဲ့အန္တရာယ်ကိုရှောင်ရှားဖို့လဲသမ္မတကြီးကတောင်းဝင်ရှိနေတာကြောင့်ပါလို့ဘလင်ကန်ကမက်စလော့6ရက်မှာ NBC ရုပ်သံရဲ့ Miss the Press အစီအစဉ်မှာပြောကြားခဲ့ပါတယ်။အမေရိကန်မှနိုင်ငံရေးပါတီနှစ်ရလုံးကယူကရိန်းမှာလင်းရင်မပြန်တမ်းရနေမြေကျင်းကြဖို့ဘိုင်ဒန်ဆွေးရကိုစွန့်အောင်တိုက်တွန်းနေပေမဲ့အင်ဖြူရာကတော့ငြင်းဆန်ခဲ့ပါတယ်။ဒါပေမဲ့စံချင်ပညာရှင်နေအမေရိကန်ကွန်ကရစ်လှစ်တော်အမတ်တွေနဲ့ကာကွယ်ဌာနအရာရှိဟောင်းတွေပါဝင်ထောက်ခံအားပေးသူတွေကလင်းရင်မပြန်တမ်းရနေမြေကျင်းညာဖို့ထောက်ခံမှုတွေရှိနေပါတယ်။မကြာသေးခင်ကရိုက်တာသတင်းဌာနနဲ့ Ipsos ဈေးကွက်သုတေသနကုမ္ပဏီတို့ပူးတွဲထုတ်ပြန်ခဲ့တဲ့အစစ်တမ်းတစ်ခုမှာလေနေတိုးမဟာမိတ်အုပ်စုအနေနဲ့ယူကရိန်းမှာလင်းရင်မပြန်တမ်းရနေမြေတတ်မှတ်ပေးရေးကိုအမေရိကန်ပြည်သူ84ရာခိုင်နှုန်းကထောက်ခံနေတယ်လို့ဆိုပါတယ်။လင်းရင်မပြန်တမ်းရနေမြေတတ်မှတ်တာယူကရိန်းကိုအမေရိကန်ချီလီယန်တပ်ဖွဲ့ဝင်တွေဖြန့်ကျက်စေလွတ်တာထက်ရောဘာတုံးပြန်မှုမှမလုံဆောင်တာထက်ပါပိုသင့်ကျင်လိမ့်မယ်လို့အမေရိကန်ပြည်သူအများစုကထင်မြင်ယူဆနေကြတာပါ။ယူကရိန်းမှာလေရင်မပြန်တမ်းရနေမြေတတ်မှတ်လိုက်မယ်ဆိုရင်ရုရှားစစ်လေရင်တွေဒါမှမဟုတ်လက်နက်ကိရိယာတွေနဲ့နေတိုးတပ်ဖွဲ့ဝင်တွေရဲ့ထိတိုက်တွေ့မှုဟာအခြေအနေတင်းမာမှုကိုတမဟုတ်ချင်းမြင့်တက်စေမှာဖြစ်ပါတယ်နေတိုးအတွင်းရေးမှူးချုပ်ဂျန်စတန်တန်ဘော့စ်ကလည်းနေတိုးအုပ်စုအနေနဲ့အဲဒီကိစ္စမှာပါဝင်ပတ်သက်မှာမဟုတ်ဘူးလို့ညင်းဆိုခဲ့ပြီးယူကရိန်းကိုမြေပြင်ကရောဝင်ဟင်ကပါတိုက်ရောက်ဖို့အစီအစဉ်မရှိဘူးလို့ပြောဆိုထားပါတယ်ဗြိတိန်ကောက်ွယ်ရေးဝန်ကြီးဘန်ဝေါ်လစ်ကလည်းရုရှားဂျက်လီယင်တွေနဲ့ထိတိုက်ရင်ဆိုင်ရခြင်းကဥရောပတလွားမှာစစ်ပွဲဖြစ်ပွားနိုင်စေတဲ့အတွက်ယူကရိန်းမှာလင်းရေမပြန်တမ်းရနိုင်မြေကျင်းညာခြင်းကိုအကူအညီပေးတော့မှာမဟုတ်ဘူးလို့ပြက်ပြက်သားသားပြောကြားခဲ့ပါတယ်2013ခုနှစ်ကနေ2016ခုနှစ်အထိနေတိုးမဟာမိတ်ဖွဲ့ရဲ့စစ်စင်ရေးကုတ်ကဲမှုဌာနချုပ်အကြီးအကဲဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့အမေရိကန်လီဒါဗိုလ်ချုပ်ဂျီဟောင်းဖီလစ်ဘရီလက်ကယူကရိန်းမှာလင်းရေမပြန်တမ်းရနိုင်မြေကျင်းညာပေးဖို့တောင်းဆိုခဲ့တာကိုထောက်ခံပေးမယ်လေဒါကတတုတ်ကိုအလေးအနက်ထားဆုံးဖြတ်ရမယ့်အရာလို့ပြောပါရယ်ဒါဟာစစ်ပွဲနဲ့သဘောတရားမှုတူနေပါရယ်ဘာလို့လဲဆိုတော့အဲဒီကန့်သက်နိုင်မြေတဲကိုချုပ်ဖောက်ဝင်ရောက်လာသူတွေကိုအင်အားသုံးပြီးတောင်းဆိုရလိမ့်မယ်ယူကရိန်းအရှေ့ပိုင်းမှာလင်းရင်မပြန်တမ်းရနိုင်မြေတတ်မှတ်လိုက်ပြီးဆိုရင်နေတိုးမဟာမိတ်အုပ်စုရဲ့လင်းရင်တွေကိုအဲဒီကိုဆေးလို့ရတော့မှာဖြစ်တဲ့ကန့်သက်နိုင်မြေတဲပြစ်ခတ်လာမယ်ဘလို့နတ်နတ်မျိုးကိုမဆိုဖျက်ဆီးပြရလိမ့်မယ်ဒါကြောင့်လင်းရင်မပြန်တမ်းရနိုင်မြေကျင်းရမယ်ဆိုရင်အဲဒီနိုင်မြေကိုရန်သူရဲ့ပြစ်ခတ်နိုင်စွမ်းနဲ့တရားမှုကိုချိတ်ဖြတ်ပြရမှာပါလို့သူကရှင်းလင်းပြောဆိုခဲ့ပါတယ်
ထောင်ကိုရာကိုစတခုနှစ်မှာပထမပင်လယ်ကွေ့စစ်ပွဲဖြစ်ပွားပြီးနောက်အမေရိကန်နဲ့ညှို့ပေါင်းတပ်ဖွဲ့ဟာလူမျိုးစုတချို့နဲ့ပါတိုင်းဆိုင်ရာပွဲစီတချို့တိုက်ခိုက်ခံရမှုကကောက်ွယ်ပေးဖို့အီရတ်မှာလေးမပြန်တမ်းရနေမည်နှစ်ခုတမ်းမှတ်ခဲ့ပူပါတယ်ကုလသမဂ္ဂရဲ့ထောက်ခံမှုမပါဘဲအဲဒီလိုတမ်းမှတ်ခဲ့တာလေးဖြစ်ပါတယ်ဘောကန်စစ်ပွဲကာလထောင်ကိုရာကိုစတနှစ်ခုနှစ်
စစ်လေရင်နဲ့ပြန်တမ်းမှုကိုပိတ်ပင်နဲ့ဆုံးဖြတ်ချက်တရက်ကိုအတည်ပြုခဲ့ပါတယ်2017ခုနှစ်မှာလီဗျာကိုစစ်ရေးအရဇာဝင်ခဲ့ချိန်ကလည်းကုလသမဂ္ဂလုံခြုံရေးကောင်စီဟာလင်းရင်မပြောင်းတမ်းရနိုင်မြေတစ်ခုသတ်မှတ်ဖို့အတည်ပြုခဲ့ပါတယ်။ဘော့စနီးယားနဲ့လီဗျာနိုင်ငံတို့မှသတ်မှတ်ခဲ့တဲ့လင်းရင်မပြောင်းတမ်းရနိုင်မြေတွေကိုနေတိုးအဖွဲ့ကတာဝန်ယူခဲ့တာဖြစ်ပါတယ်။